na kasiam di puan tok kanu an gaya kading dina apung amun tun kasiing isi toy te tau pa tu ap ding giam lung hi mo na ine no lo na ding i vui chi len tau pa tu ia sa tun tau pa tu khat de ap de ding i hang si toa atong ni na han thon no ni tau pa ba sia ni na tau pa pe pe ta e ကိုယ်ကပြီးတော့ကြည့်ပြီးတော့လေဆရာကြီးကိုထူးပဲကျေးဇူးတင်ပါတယ်ဆရာကြီးခေါင်းပြီးတော့တဲ့အတိုင်းပါပဲချက်တော်မြေကိုမိဘမောင်နှမညနေနဲ့ကျွန်တော်တို့တွားလီပြီးသူညဖြစ်တဲ့ကျွန်တော်ရဲ့မိဘမြေကိုမောင်နှမဒီတော့ပါကောင်းပါလိမ့်မယ်သူရဲ့ဒီနောက်ဆုံးသာသနာအခမ်းအနားမှာကျွန်တော်တို့ဟာယုံကြည်သူညဖြစ်တဲ့အတိုင်းပဲ ဒီစုတောင်းဆက်ကကြအချင်းသူတို့ကိုတချို့ပြီးတော့တာဖြစ်တယ်။ဒါပေမဲ့ဒီကနေ့တစ်ခါကြာလေပြီးတော့မှကျွန်တော်တို့စုတောင်းဆက်ကဖို့လိုအပ်တဲ့အခြေအနေရောက်လာရတာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်ဆက်လက်ပြီးတော့မှအကြံရှိနေတဲ့ဟောဒီအရောင်းရှင်များအနေနဲ့ကျွန်တော်စိတ်ကူကိုမြတ်ကျွန်တော်ပေါင်းစည်းပြီးတော့မှဒီတုတ်တန်ဒီမြေကြီး ရက်ကမှာဆက်လက်ပြီးတော့မှပြင်းပြင်းဆောင်ရှောက်ပေးကြဖို့ဆိုင်ကွန်ကျန်တယ်ပြီးတော့ဒီမြေကြီးနဲ့ဒီတုတ်တန်ဟာတစုံတစ်ခုရဲ့ကိုချိုးအဖွဲ့စည်းတစ်ခုရဲ့ဒီသင်္ဘောကြော်ကြားစရာမဖြစ်တဲ့နဲ့ကျွန်တော်တို့မောင်းကြတဲ့မှာတွေ့တဲ့အတိုင်းပဲဒီရောတာဒူတီတို့ပြီးတော့တဲ့အခါမှာသူရဲ့နောက်ဆုံးကြံခဲ့တဲ့သူရဲ့အယူအမျှကို အဲ့ကိုတို့ပြီမှာဆံမထားရပဲနဲ့သူရဲ့ပြီးပါများသူရဲ့တိုင်းပြီမှာပြန်လည်ပြီးတော့မှယူဆောင်တွားချဖို့တော့သူရဲ့နောက်လာနောက်တန်းများကိုမာချားထားတဲ့အတိုင်းပဲကျွန်တော်တို့ဟာတွားလိပြီးသူများရဲ့ဒီအယူအမျှမှအစအပြာအားလုံးကိုကျွန်တော်တို့ဆင်ချက်ခင်ခင်မြတ်တာကြာပြီးတော့မှဒိန်ဒိန်တွားချဖို့အတူပဲဆက်တွားချပါတယ် ဆက်လက်ပြီးတော့မှကျွန်တော်တို့ဒီစီစဉ်ငါအရစံတာတုတ်တန်အကြောင်းသင်ပြခြင်းအဲဒီဘုံမတိဝိညာဉ်အနေနဲ့ပထမဆုံးကျွန်တော်တို့ရေဗန်လန်ခါခါအနေပြီးတော့မှသင်ပြပြီးတော့မှဖြစ်ပါတယ်။ဒါဒီနေ့ကျွန်တော်လာကြတဲ့ ဒီစံတတုတ္တံမိသားစုဝင်များလို့ခေါ်ပါပဲရောက်လာကြတဲ့ကြာပူချင်းပြစီပါတယ်တော့သင်ပြမှာကစံတတုတ္တံတမိုင်အနည်းချင်းပေါ်တင်ရဲ့ချင်ပါတယ်စံတတုတ္တံကအပင်လုံးတုတ္တံမိဖြတ်တဲ့အခါမှာသံဃာကိုယ်ကိုယ်စေလေးခုနှစ်မပင်လုံးတုတ္တံဖြတ်တဲ့ကြာစံတတုတ္တံကိုစားသူပြည်တာဖြစ်ပါတယ်အဲဒီစံတတုတ္တံက 26.5 Now, so far, ခြင်းတို့တန်ဆိုပြီးတော့ဥပမာရှိပါတယ်ဒီတမအိုးလေးရဲ့ကကျေဝန်ပါတယ်နောက်ပြီးတော့ခုမတုံသေးတဲ့နေရာလက်ကအေကအာတိခွဲလောက်ရှိနေတင်ပါတယ်ဒါကစံတတုတ္တရဲ့အကျေဝန်ပါစံတတုတ္တကိုသုံးစက်သိစနစ်2000စနစ်မှာပြည့်သိနေလို့အာဒီရဲ့ချက်ကြောင့်ကျွန်တော်တို့ဒုဝေချမ်းမှာ 2018
dilu sana to tan pocet teng ne amei chong ne sami ne si pen ma na tong se ni etu la tu ye ni amei cho amei si la de kha ma tu ni lu di amei sa chang lu tu ga che de lan pi chat bi ba lo la ba ba ke ya nan ko ti chat ba bu na tong se ni etu la le ye ni ga de tong ye tong se ye de tu ne api te yu la me tong su ya me